တော်လဲမိုက်မဲပြီလားပဲကွယ်ငါတို့အချင်းချင်းအိမ်မက်ပေးထားတဲ့ကြားတွေကမင်းမဆင်ခြင်ဘူးနော်အဲ့ဒီကတော်ထဲမှာထားမှာမဟုတ်ဘူးဒီကြားထဲမှာထားပြီးခုနှစ်သားသမီးကိုကဲ့တင်ရမှာကွယ်ဆရာလေးရဲ့ကျေးဇူးကြောင့်လေကျမရဲ့အကျွေးတွေကျေးဇူးတဲ့လောက်ကျေးပြီးတော့ရှင်နေနဲ့အေးချမ်းသွားပြီဒီလိုလေငွေတွေကလည်းအဆက်မပြတ်ဝင်နေတယ်ခုလိုကြားရတာဂျင်းညိုးကိုကောင်းလိုက်တာဒီရွာမှာအရန်ကိုအကြီးတက်သွေးထွက်တန်ဖြစ်စီတယ်ဒိစဆိုဖြစ်တော့ဒီလူသားမင်းကောင်တို့တို့ရိုင်းတုံးတန်တိုင်းဒီဝင်လာနဲ့ဝင်းတော့နဲ့ပြောက်ချက်ဝိုင်းရိုက်တတ်များဒါဒါလေးမှာအပြည့်မရှိပါသေးတဲ့သားနဲ့အရာမျက်နှာလွှဲချက်တိလုံးမဆိုးတော့အပါရဆီဟောက်ခုလုံးမဟုတ်ဘူးနော်ဆရာ